ယူကရိန်းနဲ့ညီချင်းရဲ့ဆွနုပွဲဟာတိုးတက်တဲ့အရေးလက္ခဏာမရှိဘူးလို့ရုရှားကတုံ့ပြန်လိုက်ပါတယ်။ယူကရိန်းနဲ့ညီချင်းရဲ့ဆွနုပွဲကနေတိုးတက်မှုတစ်ခုခုရမယ့်အရေးလက္ခဏာမရှိဘူးလို့ရုရှားနိုင်ငံကဒီကနေ့မှပြောပါတယ်။36ရက်ကြာရုရှားကျူးကျော်စစ်အဆုံးသတ်ဖို့ရည်ရွယ်ချက်နဲ့တူရကီနိုင်ငံအစ္စတန်ဘူမှာအင်ကာနိကလုပ်ခဲ့တဲ့စစ်ဆက်ညှိနှိုင်းပွဲအတွင်းတောင်းဆိုချက်စင်းတစ်ခုကိုယူကရိန်းဘက်ကပေးခဲ့တယ်လို့ရုရှားအစိုးရပြောခွင့်ရပုဂ္ဂိုလ်ဒီမီထရီပက်စကော့ကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ယူကရိန်းတွက်လုံခြုံရေးဆိုင်ရာနိုင်ငံတကာအာမခံချက်တွေပါဝင်အပြည့်ခက်ရစဲရေးအလားအလာတစ်ခုအတွက်သတ်မှတ်ချက်တွေကိုအင်ကာနိကနှစ်ဖက်ဆွေးနွေးခဲ့တယ်လို့သမ္မတဇီလန်စကီရဲ့လက်ထောက်တူကလည်းပြောပါတယ်။ယူကရိန်းတွက်လုံခြုံရေးဆိုင်ရာအာမခံချက်ရမယ်ဆိုရင်မြောက်အတ္တလန္တိတ်စာချုပ်NATO စစ်မဟာမိတ်ဖွဲ့ဒါမှမဟုတ်တခြားစစ်မဟာမိတ်ဖွဲ့တွေထဲမဝင်ဘူးဆိုတာမျိုးလို့ဂျာနေမူဝါဒကိုချမှတ်မယ်လို့လည်းယူကရိန်းစစ်ဆက်ညှိနှိုင်းမှုတွေကအဆိုပြုထားပါတယ်။ယူကရိန်းကတောင်းဆိုချက်တွေကိုစာနဲ့ရေးသားပေးပို့ခဲ့တဲ့ပေါ်ရုရှားဆိုရကကြိုးဆိုပေမဲ့နောက်ဆုံးသဘောတူညီချက်တစ်ခုရဖို့ဘလို့အလားအလာကောင်းမှမတွေ့ဘူးလို့ရုရှားဆိုရရဲ့ပြောခွင့်ရပုဂ္ဂိုလ်ဒီမီထရီပက်စကော့ကသတင်းထောက်တွေကိုပြောပါတယ်။ဒီတော့တွေမှာပဲကီးမျိုးတော်ပတ်ဝန်းကျင်ဒေသတွေကိုရုရှားကပြစ်ခတ်တိုက်ခိုက်နေတော့မယ်လို့ယူကရိန်းကြီးတန်းတောင်ရှိသူတူကပြောပါတယ်။မြို့တော်ပတ်လည်ဒေသတွေကလူနေရပ်ကွက်တွေနဲ့ရဲသားအဆောက်အုံတွေကိုရုရှားကအကြိမ်30ထဲမှနေပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ကီးဒေသစစ်ဘက်ဆိုင်ရာအကြီးအကဲတူကပြောပါတယ်။လက်ရှိမှာတော့ရုရှားတို့ဟာကီးမြို့ကိုဆက်လက်ထိုးစစ်မဆင်မဲနဲ့နောက်ပြန်ဆုတ်နေမယ်ဆိုပြီးလဲပြောထားပါတယ်။ဒါပေမဲ့အမေရိကန်ဘက်ကတော့အဲ့ဒီလိုရုရှားတို့ဆုတ်ခွာတာဟာအကြောင်းရင်းတစ်ခုရှိရမှာဖြစ်ပြီးဒါဟာရုရှားရဲ့ဖြူဟာတစ်ခုဖြစ်နိုင်တယ်လို့လည်းသတိပေးပြောထားပါတယ်။